Okay TBH Labs ကနေကြိုဆိုပါတယ်ဒီနေ့မှာကျွန်တော် Samsung ရဲ့ Galaxy S21 Plus ရဲ့ S21 Ultra ရဲ့ကို unboxing လေးလုပ်မယ်ပြီးတော့ကျွန်တော်တို့ first impression ပေါ့နော်ကျွန်တော်တို့ first look မှာမပြောလိုက်ရတဲ့ဟာလေးတချို့ကိုလည်းထည့်ပြောမယ် Okay စလိုက်အောင်ဆိုတော့ကျွန်တော်တို့ဒီဘက်ကဟာလေးနဲ့စလိုက်မယ်ဒီဘက်က S21 Plus ပါဆိုတော့ဖုန်းကိုနောက်ဆုံးမှကြည့်မယ်အောက်မှာဒီ compartment လေးတစ်ခုပဲပါတော့မယ်ဒါလေးပဲ Okay ဒီထဲမှာဘာမှမကျန်တော့ဘူး Okay ဆိုတော့ဒီတစ်ခုဒီတော့ဟာလေးထဲမှာဘာတွေပါမလဲဆိုတော့ Okay ကျိုးပါတယ်နော်ပြီးတော့ရင် quick start guide ပါတယ် warranty card ပါတယ် Okay ပြီးပြီဆိုတော့ဘူးရဲ့packaging ပုံစံတော်တော်လေး minimalist ဖြစ်တယ် minimalist ဖြစ်တယ်လို့လည်းပြောလို့ရသလိုဘာမှမထည့်ပေးထားဘူးလို့လည်းပြောရင်လည်းပြောမှာပါเนาะဒါတော့ကိုကဘယ်လို passive လုပ်လဲပုံမှာမှုတည်တယ်ကျွန်တော်တို့ကတော့အဆင်ပြေပါတယ်ကျိုးလေးပါတာကိုပဲကျေးဇူးတင်ပါတယ်ဆိုတော့ okay ကျိုးရဲ့အရှည်ကဘယ်လောက်ရှိပါလဲ1 meter ကျိုးပေါ့ဟိုဘက်ဒီဘက် type C to C ဆိုတော့ pre-order မှာမဲ့သူတွေအတွက်ကတော့ဒီ55 watt charger ကိုသူတို့တစ်ခါတည်း package အနေနဲ့ထည့်ပေးမယ် pre-order ကိစ္စပြီးသွားပြီဘာညာဆိုလို့ရှိရင်တော့ဘယ်လိုဆက်ဖြစ်မလဲတော့မပြောတတ်ဘူးပေါ့နော်ကျွန်တော်တို့ဒီဖုန်းလေးကိုယဉ်ကြည့်လိုက်မယ် Okay ဆိုတော့ဒါကတော့ S21 Plus ပါဆိုတော့ဒီအရောင်ကကျွန်တော်တို့ကြော်ညာတွေ poster တွေအဲ့ဒါတွေမှာအများဆုံးတွေ့ရမယ်သူတို့ရဲ့ hero color ဒါမှမဟုတ်တူးတုံးလုပ်ထားတာဒီကောင်ပဲရှိမယ်လို့ပြောလို့ရတယ်ဆိုတော့ဒီကောင်ကိုကင်မရာထဲမှာပြရတာတော့တော်တော်လေးခက်တယ်နောက်ဘက်မှာ frosted glass မဟုတ်ဘူးဒီကောင်မဟုတ်ဘူးဒီကောင် plus မှာဟောမဟုတ်တော့ဘူးလို့ပြောတယ် plastic မဟုတ်တော့ဘူးပြောတယ် plus မှာ glass နော်ဆိုတော့ S21 Plus မှာအနောက်က glass ကျွန်တော်တို့ first impression ဒီ first look မှာတော့မှားပြောထားတဲ့တစ်ချက်ပေါ့နော်ပြီးတော့ဒီ camera module မှာကြတော့ဘေးအထိကိုတောက်လျှောက်ပါသွားပြီးတော့ gold trim လေးလုပ်ပေးထားတယ်ဆိုတော့ yeah ကျွန်တော်တို့ဒီ design ကိုတော်တော်လေး modern ဖြစ်တယ်တော်တော်လေးလည်း distinct ဖြစ်တယ်တော်တော်လေးလည်း unique ဖြစ်တယ်လို့ထင်တယ် okay ဖွင့်ကြည့်အောင်ဟောဖွင့်ပြီးသားဟာ okay ဆိုတော့ဒါကတော့သူ့ရဲ့ display သူ့ရဲ့ display က 6.7 inches ရှိတယ် flat full HD plus အဲ့ဒါလည်းကျွန်တော်တို့ first look မှာတော့ထည့်ပြောဖို့ကြံတော့တယ်ပေါ့နော် ultra တခုတည်းပဲ quad HD plus နဲ့လာမယ်ကျန်တဲ့ကောင်တွေအကုန်လုံးက full HD plus full HD plus ကိုမှဒီကောင်က 120Hz ပြီးတော့အခုဒီမှာမြင်ရတဲ့အတိုင်းပဲ One UI 3.0 အသစ်ကိုသုံးပေးထားတယ်ဆိုတော့ဒီကောင်ရဲ့ weight အနေနဲ့က202 gram ရှိတယ်ဟုတ်ဘူးဟာ202 gram ရှိတာ millimeter weight version ဒီ sub 6 version တွေပေါ့နော်ဒီ US မဟုတ်တဲ့တခြားသော region တွေမှာတော့200 gram နဲ့ပါ the more you know ဆိုတော့ဒီကောင်မှာ IP68 water resistant ပါဦးမယ် front facing camera 10 megapixel S21 Plus နှစ်ခုစလုံးကအတူတူပဲ S21 Ultra ကြလို့ရှိရင်40 megapixel ဖြစ်သွားမယ်ဆိုတော့ကျွန်တော်တို့ camera setup အကြောင်းအနေနဲ့ပြောမယ် camera setup မှာသူ့မှာ12 megapixel ultra wide ပါမယ်12 megapixel wide ပြောမယ်ဆိုတော့ main camera ပေါ့နော်ပါမယ်ပြီးတော့လို့ရှိရင် telephoto ကတော့64 megapixel စုစုပေါင်းအနောက်မှာ3လုံးပါတယ်ပြီးတော့ဒီကောင်မှာ space zoom အနေနဲ့ 38 ရမယ် space zoom ဆိုတာ optical လည်းမဟုတ်ဘူး digital လည်းမဟုတ်ဘူးပြောမယ်ဆိုတော့ hybrid ပေါ့ဒီကောင်ရဲ့ battery က 4800 mAh battery ပါတယ်အဲ့ဒါမှကျွန်တော်တို့က adaptive screen refresh rate နဲ့ပေါင်းလိုက်မယ်ဆိုလို့ရှိရင်တော်တော်စိတ်ဝင်စားစရာကောင်းတဲ့ battery life တွေရလိမ့်မယ်လို့ထင်တယ်ပြီးတော့မြန်မာနိုင်ငံဝင်တဲ့ version က Exynos 2100နဲ့ဆိုတော့ Snapdragon နဲ့ရှင်မယ်ဆိုလို့ရှိရင်ဒီနှစ် Exynos ကဘယ်လောက်ထိပို့ပြီးတော့တိုးတက်လာလဲ gap ကိုဘယ်လောက်ထိဖြည့်ပေးနိုင်လဲအဲ့ဒါလည်းမကြခင်မှာသိရလိမ့်မယ်ဆိုတော့ဒီကောင်ကို storage option အနေနဲ့256တမျိုးပဲရမယ် S21 Plus ပေါ့နော်ဒီ Ultra မဟုတ်တဲ့ဟာမှာဆိုလို့ရှိရင်တော့ S Pen support လည်းရမှာမဟုတ်ဘူးဆိုတော့အဲ့ဒီ compromise တွေဘာတစ်ခုမှမရှိတဲ့ကောင်ကိုပြပါဆိုလို့ရှိရင်တော့ခုဒီမှာ S21 Ultra ဖြစ်ပါတယ်ဆိုတော့ဒီကောင်ရဲ့ hero color ကိုပြောပါဆိုလို့ရှိရင်တော့ S21 Ultra မှာတော့ဒီ color ပဲ Phantom Black လို့ခေါ်တယ်သူက black နဲ့အတူဆုံးဖြစ်အောင်ဘယ်လိုပြောမလဲ gray လို silver လိုဘာလိုညာလိုမဖြစ်အောင်လို့အတက်နိုင်နှမ်းများမဲအောင်လို့သူကဂျားတွေက layer တွေကိုဖြုတ်ထုတ်လိုက်တယ်
အမဲဆုံးအမဲရောင်ပေါ့ကျွန်တော်အနေနဲ့ကတော့ဒီကောင်လေးကတော်တော်လေး stealthy ဖြစ်တယ်တော်တော်လေးဘယ်လိုပြောရမလဲ minimal ဖြစ်တယ်လို့ပြောရမလားနော်တခြားသော S21 တို့ S21 Plus တို့ကအမဲတွေကဒီလိုအမဲမျိုးမဟုတ်ဘူးသူ့ရဲ့ display အကြောင်းကိုပြောမယ်ဆိုရင်ဒီက screen gap ကြီးကနည်းနည်းလေးလေးတွေခိုးနေလို့ကျွန်တော်ဒါလေးဖြတ်လိုက်မယ်နော်ဖြုတ်လိုက်မယ်အဲ့တော့မှသူ့ရဲ့အလှတရားအပြည့်အဝအောင်မြင်ရမယ် Okay nice ဆိုတော့ဒီ display ကြီးကတော့ဖြင့် Samsung ရဲ့ Super AMOLED ဂျန်တဲ့ကောင်တွေနဲ့အတူတူပဲ Quad HD Plus အဲ့ဒါဟိုမှာ 120Hz နှစ်ခုစလုံးကိုတစ်ပြိုင်တည်းမှာသုံးလို့ရအောင်လုပ်ပေးထားတယ် Adaptive Sync Technology ပါတယ် 10Hz ကနေပြီးတော့ 120Hz အထိသူလိုအပ်ရင်လိုအပ်တယ်လို့ပြောင်းပေးလို့ရတယ်ဆိုတော့ battery life မှာအများကြီးပိုအဆင်ပြေလိမ့်မယ် battery life ဆိုလို့ဒီကောင်မှာတော့ဘာမှသိပ်ပြီးတော့စိုးရင်စရာကောင်းမယ်လို့မထင်ဘူးဘာလို့လဲဆိုတော့ဒီကောင်မှာ9000 mAh ပါတယ်ခုနကအတိုင်းပဲ Exynos 2100နဲ့ weight အနေနဲ့မှာတော့229 gram ရှိမယ် IP68 water resistant ရမယ်ရှေ့မှာ40 megapixel selfie camera နဲ့ဖြစ်သွားတယ်ကျန်တဲ့ကောင်တွေလိုမျိုး10 megapixel နဲ့မဟုတ်တော့ဘူးပြီးတော့အနောက်ဘက်မှာလည်းသူ့ရဲ့ဒီ camera array ကပြောင်းသွားပြီ camera တစ်လုံးပိုပါလာတယ်ဆိုတော့အဲ့ဒီကြောင်နောက်မှပြောမယ်အခုပြောချင်တာကသူ့မှာ12 megapixel ultra wide ရယ်108 megapixel wide angle ရယ်သူများတွေလိုမျိုး12 megapixel မဟုတ်တော့ဘူးပေါ့နော်ပြီးတော့10 megapixel telephoto မှာမှနှစ်ခုပါလား10 megapixel ကြီးပဲနှစ်ခုဒါကရိုးရိုး telephoto အသေးဒါကတော့ periscope telephoto အကြီးဆိုတော့ဒီ periscope lens ပါတဲ့အတွက်သူက space zoom ကို 100x အထိဆွဲလို့ရတယ် 3x ဆိုလို့ရှိရင်ဒီကောင်သုံးမယ် 10x လောက်ရောက်သွားပြီဆိုလို့ရှိရင်ဒီကောင်သုံးမယ်ဆိုတော့ဒီကောင်မှာက 512GB 256GB နှစ်မျိုးရွေးလို့ရမယ် 256GB version အတွက်မှာ 12GB RAM နဲ့လာမယ် 512GB version အတွက်မှာ 16GB RAM နဲ့လာမယ်ဟုတ်တယ်ဒီကောင်ခင်ဗျားရဲ့ laptop မှာပါတဲ့ RAM ထပ်ပိုများတယ်ပြီးတော့ဒီကောင်မှာ S Pen support လည်းပါတယ်ဆိုတော့အခုမှအရင်က note ရှိတယ်ဆိုလို့ရှိရင်အဲ့ note ကဟာကိုဖြုတ်သုံးအဲ့လိုလည်းမဟုတ်ဘူးကွာအဲ့ဒါဆိုအရင်ကဟာရပါနဲ့တော့သုံးတက်ဝယ်ပေါ့ဗျာเนาะအသက်ဝယ်လိုက်ပေါ့သူ့မှာ case ရှိတယ်လေအဲ့ case တွေမှာဒီနားလေးမှာထည့်လို့ရတယ်ဆိုတော့လောလောဆယ် pre-order margin နဲ့ဆိုလို့ရှိရင်ကျွန်တော်တို့ Samsung မြန်မာမှာတွားပြီးတော့စုံစမ်းပြီးတော့ကိုကြိုက်တဲ့ဆိုင်မှာတွားပြီးတော့ pre-order မှာလိုက်လို့ရပြီ pre-order period ကဒီမှာပြထားတဲ့အတိုင်းပဲဈေးနှုန်းအနေနဲ့ရမယ့် pre-order gift တွေကလည်းခုဒီ screen ပေါ်မှာပဲတစ်ခါတည်းပြပေးထားတယ် Okay ဆိုတော့ခင်ဗျားတို့ရော S21 Plus ကိုပို့ကြိုက်လား S21 Ultra ကိုပို့ကြိုက်လားဘာကြောင့်လဲအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိနှိုင်းလို့ရပါတယ် Okay နောက်နေ့မှတွေ့ကြပါ